ဒါပေမဲ့ဆရာမနှစ်ယောက်ကတော့ဘာသာစကားခက်ခဲချောသူတို့စာရှင်တဲ့ခါကျတော့ရှင်လူရင်းမရောက်ဘူးเนาะခန်းထဲကမှကြောင်စားတဲ့ပထမနှစ်ကတော့ Nice. ဆိုတော့ကျွန်တော်ဒီနေ့မှာထိုင်းနိုင်ငံမှာရှိတဲ့ University တွေကတကယ်ရောကောင်းရလားဆိုတာပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးပြီးတော့ပြတယ်။တကယ်ရောကောင်းရလား။ကျွန်တော်ကလက်ရှိမှာထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ဒီ Assumption University မှာတက်ရောက်နေတဲ့ကျွန်တော်တယောက်ဖြစ်တယ်။ကျွန်တော်ဒီဗီဒီယိုလေးထဲမှာကျွန်တော်လက်ရှိကြုံတွေ့နေရတဲ့အတွေ့အကြုံပေါ်အခြေခံပြီးတော့ပြောပြမှာဖြစ်တယ်။ဒါပေမဲ့တစ်ခုရှိတာကကျွန်တော်အခုပြောပြမယ့်အချက်တွေကကျွန်တော်လက်ရှိတက်နေတဲ့အကြောင်းပေါ်အခြေခံပြီးပြောတာရယ်ပြီးတော့ကျွန်တော်လေ့လာမိသလောက်ပြောပြတာဖြစ်တယ်။ဆိုတော့အကယ်၍ကိုယ်အနေနဲ့အမြင်မတူတာရရှိခဲ့လို့ရှိရင်နားလည်ပေးပါ။ကျွန်တော်ကဒီဗီဒီယိုလေးထဲမှာ good point ရယ် bad point ဆိုပြီးတော့ကျွန်တော်နှစ်ခုကိုခွဲပြီးပြောပြမယ်။ကဲဆိုတော့အရင်ဆုံးကျွန်တော် good point နဲ့ရင်ဆိုင်အောင်။ကျွန်တော်ပထမဆုံးချက်အနေနဲ့ထိုင်းမှာကြောင်တက်လာတာတကယ်ကို international vibe အပြည့်ရတယ်ပေါ့နော်။ဒီထိုင်းက university မှာဆိုလို့ရှိရင်ကျွန်တော်ဒီ international student တွေတော်တော်လေးများတယ်။ပြီးတော့ဒီထိုင်းနိုင်ငံရဲ့ education system ကလည်းအသင့်အင်းရှိတယ်။ဈေးစကားတွေကလည်းအနောက်တိုင်းနဲ့ရှင်လို့ရှိရင်တော်တော်လေးကိုတက်တာပဲ။ဆိုတော့နိုင်ငံပေါင်းစုံကကျောင်းသားတွေကလာတက်ကြတာများတယ်။ဒီအချက်ကရေပူရပြောပြတာဖြစ်တယ်။တချို့ university တွေမှာကြာတော့ကျွန်တော် international student တွေကတိတ်ပြီးတော့မရှိဘူးပေါ့နော်။ကျွန်တော်ခုလက်ရှိတက်နေတဲ့ဒီ assumption မှာဆိုလို့ရှိရင် international student တွေများတယ်။တရုတ်၊မြန်မာ၊ကမ္ဘောဒီးယား၊ဖိလစ်ပိုင်၊ဂျပန်၊ကိုရီးယား၊အိန္ဒိယ၊အမေရိကန်၊မက္ကဆီကိုပြီးတော့ဥရောပနဲ့အာဖရိကကလာတက်တဲ့ကျောင်းသားတွေလည်းများတယ်။ဆိုတော့နိုင်ငံအသီးသီးကလာတက်ကြတဲ့ကျောင်းသားတွေများတာဖြစ်အတွက်ကိုယ်အနေနဲ့ဒီ international community တခုမှနေနေရသလိုနိုင်ငံနေသီးရဲ့ခါချတွေ language တွေလည်းလည်လို့ရတယ်။နိုင်ငံပေါင်းစုံကကျောင်းသားအနေနဲ့ထိတွေ့ပါများတော့ကိုယ့်ရဲ့အမြင်လည်းပြောင်းလဲလာတယ်။အမြင်ပိုကျေလာတယ်လို့ပဲပြောရမလား။ဆိုတော့ထိုင်းနိုင်ငံမှာကျောင်းသားတာက international ပတ်ဝန်းကျင်တခုမှနေနေရသလိုပဲပေါ့နော်။နောက်တစ်ချက်ကတခြားနိုင်ငံတွေနဲ့ရှင်လို့ရှိရင်ဈေးတက်တာလေ။ဆိုတော့ဒီထိုင်းနိုင်ငံမှာရှိတဲ့ university တွေရဲ့ကျောင်း tuition fee တွေကတခြားနိုင်ငံနဲ့ရှင်လို့ရှိရင်တော်တော်လေးကိုတက်တာတွေ့ရတယ်။ tuition fee ဆိုလို့ရှိရင်တစ်နှစ်ကိုဒေါ်လာ1500ဝန်းကျင်လောက်ပဲရှိလို့ပေါ့နော်။နေစိတ်စားစိတ်ကလည်းတခြားနိုင်ငံထက်ကိုပိုပြီးတော့တက်တာတယ်။ပြီးတော့ဒီပညာရေးစနစ်ကလည်းအသင့်အင်းရှိတာဖြစ်ရဆိုတော့ကိုယ်အနေနဲ့ကောင်းမွန်တဲ့ပညာရေးလဲရချင်တယ်။ဈေးမများတဲ့နိုင်ငံကိုလည်းယူချင်တယ်ဆိုလို့ရှိရင်တော့ထိုင်းနိုင်ငံကတော့ one of the best choice ပေါ့။နောက်တစ်ချက်ကစာသင်ကြားရေးပိုင်းမှာကောင်းတယ်။ဒီမှာရှိရဆက်ဆံမတွေကလည်းတကယ်ကိုအရေးချင်းပြီးသွားကြတယ်။စာသင်လို့ရှိရင်တကယ်စိတ်နှိပ်ပြီးသင်ပြီးရပါတော့။ကျွန်တော်အခုယူလာတဲ့မိသားစုမှာဆိုလို့ရှိရင်ဆက်ဆံမတွေကသူတို့သင်တဲ့နည်းပယ်မှာတကယ်ကိုကျွမ်းကျင်ကြတယ်ဗျ။ပြီးတော့ကျောင်းသားတွေနားလည်အောင်လည်းအသက်နိုင်ဆုံးရှင်းပြတယ်ပေါ့နော်။အကောင်ဆုံးလို့တော့ကျွန်တော်မပြောဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့တချို့ဆက်ဆံမတွေကကျွန်တော်ဒီဘာသာစကားခက်ခဲကြောင့်ပြေချာလေးမရှင်းပြနိုင်တာတွေလည်းရှိတယ်။ဒါပေမဲ့တအားကြီးစိုးရိမ်ထဲမှာတော့မပါဘူးပေါ့နော်။ဆက်ဆံမတွေစာသင်တဲ့အချိန်မှာ attention လေးပေးမယ်ဆိုလို့ရှိရင်တော့အဆင်ပြေမှာပါ။ student life ကတော့တကယ်မိုက်တယ်။ကိုယ်အနေနဲ့ဒီတက္ကသိုလ်ကျောင်းသားဘဝကိုအပြည့်အဝခံစားခြင်းနဲ့ဆိုလို့ရှိရင်တော့ထိုင်းနိုင်ငံက university ကတော့ one of the best choice ပါ။ဒီက university တွေကလည်းကျွန်တော်ဒီစာရေးပဲဖြစ်နေတာမဟုတ်ဘူးပေါ့နော်။ပြင်ပ activity တွေလည်းများစွာလုပ်ပေးတယ်။ဥပမာကိုကဒီဂီတမဝါဒနာပါလို့ရှိရင်ဒီ music club တွေရှိတယ်။အကဲကိုကအကဝါဒနာပါလို့ရှိရင်လည်းဒီ dance club တွေရှိတယ်ပေါ့နော်။ကိုစိတ်ဝင်စားတဲ့ club တွေ like join လုပ်ရတယ်ဒီလို club တွေ like join ရတာကလည်းကျွန်တော် experience တစ်ခုပါမတူညီတဲ့လူပေါင်းစုံနဲ့တွေ့ရတယ်ကွာတခါတလေကိုနဲ့အမြင်မတူတဲ့လူတွေလည်းပါရင်ပါမယ်ဒါပေမဲ့သူတို့နဲ့ activity လိုက်လုပ်ရတာကတကယ်ကိုပျော်မှုလည်းကောင်းတယ်အတွေ့အကြုံလည်းအများကြီးရတယ်ပြီးတော့ကြောင်းကနှစ်စဉ်ကျင်းပပေးတဲ့ဒီအခါလာပြိုင်ပွဲတွေလည်းအများကြီးရှိတယ်ကျွန်တော်တဘောအကြောင်းအချက်ကလေးဒီမှာက festival တွေတော်တော်များတယ် music နဲ့ပတ်သက်တဲ့ပွဲတော်တွေဒီအကနဲ့ပတ်သက်တဲ့ပွဲတော်တွေပေါ့နော်ပြီးတော့ဒီတခြားတော့ဒီဈေးပွဲတော်တွေလည်းလာနိုင်လို့ရှိရပေါ့နော်ကျွန်တော်ဆိုလို့ရှိရင်အခုမှအလုပ်မပြီးဘူးနော်အကုန်လိုက်သွားတာဒီမှာကလေကျောင်းသားတာကတကယ်ကို student life အပြည့်အဝရတယ်လို့ပြောလို့ရတယ်ပေါ့နော်နောက်တစ်ချက်ကကျောင်းထဲမှာ facility အပြည့်အဝထောက်ပံ့ထားပြီးတယ်ဆိုတော့ဒီထိုင်းနိုင်ငံက university တွေမှာကလေကျောင်းသားတွေလိုအပ်တဲ့ facility တွေကိုတော်တော်များများထောက်ပံ့ထားပေးတာတွေ့ရတယ်ကျောင်းသားတွေရဲ့ကျန်းမာရေးအတွက်ဆိုလို့ရှိရင်ဒီအားကစားရုံတွေအများကြီးလှုပ်လာပေးတယ်ပေါ့နော်ဥပမာဒီဘောလုံးကွင်းတို့ယူကူကန်တို့ဂျီယုံတို့ကျောင်းသားတွေရဲ့လမ်းတွေအတွက်ဆိုလို့ရှိရင်ဒီစာကြည့်တဲ့အကြီးတွေလှုပ်လာပေးတယ်ပေါ့နော်ပြီးတော့ကျောင်းသားတွေရဲ့သင်ကြားရေးပိုင်းမှာအထောက်အပံ့ပြုမဲ့အရာတွေကိုလည်းတော်တော်များများထောက်ပံ့ထားပေးတာကိုတွေ့ရတယ်ဆိုတော့ကျွန်တော်တို့ကကောင်းတဲ့ချက်တွေပြောသွားဆိုတော့မကောင်းတဲ့ချက်တွေကိုပြောရအောင်ဆိုတော့ပထမတစ်ခုက language barrier ပါဆိုဒီထိုင်းနိုင်ငံမှာတခုရှိတာကကျွန်တော် English ကိုအကျယ်သုံးဝင်းမသုံးကြပါဘူး။ကျွန်တော်ဒီ local တွေအများစုကလည်းထိုင်းလိုပဲပြောကြတာများတယ်။အခုအနေနဲ့ English လိုဘလောက်ပဲပြောသက်နေပါသေးပါတော့ထိုင်းလိုမပြောသက်လို့ရှိရင်အပြင်မှာဈေးသွားဝယ်တာပဲဖြစ်ဖြစ် local ကလူတွေနဲ့ communication လုပ်ချင်တာဖြစ်ဖြစ်တအားကိုခက်ခဲပါတယ်။
ကျွန်တော်တော့ဆိုလို့ရှိရင်တော်တော်လေးကိုအခက်ခဲဖြစ်ခဲ့တယ်ဗျာ။အကူကအပြင်းတွေပါရင်သွားမယ်ဆိုလို့ရှိရင်တခုခုဝတ်ချင်တာမျိုးလိုဒါမှမဟုတ်ရှိရင်တခုခုမေးမယ်ဆိုလို့ရှိရင်အပြည့်အဝမေးလို့မရဘူးဗျာ။ပြီးတော့ပို့ပြီးဆိုတော့အကြောင်းကစက်တွေပါအင်္ဂလိပ်စာကောင်းမရတာပါ။သူတို့အင်္ဂလိပ်စာမရတော့ကျွန်တော်နှိမ်ပြောတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်အကြောင်းကိစ္စနဲ့တခုခုလိုလိုသွားမေးလို့ရှိရင်တော်တော်လေးကိုဒုက္ခရောက်ပါတယ်။သူတို့ကနားမလဲသူတို့ပြောတဲ့စကားကိုကိုကနားမလဲဆိုတော့အဲ့ဒီမှာဒုက္ခရေတော်တော်ရောက်ခဲ့တယ်။ဆိုတော့အကယ်ကိုနေတဲ့အချိန်မှာကြောင်းလာတတ်မှာဆိုလို့ရှိရင်ထိုင်းစကားတော့အနည်းဆုံးတော့သင်ထားတဲ့လို့ကျွန်တော်မြင်တယ်ပေါ့နော်။နောက်တစ်ချက်ကဆရာဆရာမတွေရဲ့ဘာသာစကားခက်ခဲ။ဒီအချက်ကကျွန်တော်အပေါ်မှာပြောခဲ့သလိုပဲပေါ့နော်။တချို့ဆရာဆရာမတွေကဘာသာစကားခက်ခဲကြောင်းစာရှင်းပြတဲ့နေရာမှာဒါမှမဟုတ်ရှင်ဒီလက်ချပေးနေရမှာဖြစ်ဖြစ်ပေါ့နော်။ဒီရောက်မရှင်းပြနိုင်ကြဘူး။အကုန်လုံးကတော့ကျွန်တော်မဆိုလို့ဘူးကောနော်ဆရာဆရာမအများစုကတော့ပြဿနာမရှိဘူးသူဟာနဲ့သူတို့အဆင်ပြေတယ်ဒါပေမဲ့ major တစ်ခုမှအနည်းဆုံးဆရာဆရာမတက်ရောက်တော့ဟိုအဲ့လိုမျိုးပြဿနာတော့ရှိကြတာပေါ့နော်ဥပမာကျွန်တော်ဒီအဆန်းရှိမှဆိုလို့ရှိရင်ဆရာဆရာမအများစုကထိုင်းလူမျိုးဖြစ်ကြတယ်ကျွန်တော်ယူတဲ့ major မှဆိုလို့ရှိရင်ဆရာဆရာမ9ယောက်ရှိတယ်ဒါပေမဲ့ဆရာမ2ယောက်ကတော့ဘာသာစကားခက်ခဲချောသူတို့စာရှင်တဲ့ခါကျတော့ရှိရင်လူရင်းမရောက်ဘူးပေါ့နော်ဆိုတော့ဒါကထိုင်းကိုလာလို့ရှိရင်ကြုံတွေ့ရမယ့်အခက်အခဲတစ်ခုပေါ့နော်နောက်တစ်ချက်ကပတ်ထိုင်းကျော်လုံးလို့မရချင်ပါထိုင်းမှာကြောင်းလာတယ်လို့ရှိရင်တခုဆိုတာကပတ်ထိုင်ကျော်လုံးလို့မရချင်ပါထိုင်းမှာကကျွန်တော် international ကျောင်းလိုက်တဲ့အတွက်ဆိုလို့ရှိရင်ပတ်ထိုင်ကျော်ကို legally လုပ်ကုန်မပေးထားဘူးပေါ့နော်ချို့တွေကတော့ illegally လုပ်ကြတာရှိတယ်ဒါပေမဲ့ကိုကပတ်ထိုင်ကျော်လုံးလို့မိသွားမယ်ဆိုလို့ရှိရင်တော့ပြစ်ထိုင်ကတော့ကြီးရလို့ပြောကြတာပေါ့နော်ချို့ကျောင်းလိုက်တဲ့ကတော့ကျွန်တော်ဒီ fees land လုပ်ပြီးတော့ဝင်ငွေချရတာလည်းရှိတယ်ဥပမာဒီ online ကနေအင်္ဂလိပ်စာတွေ GED တွေပြန်ပြီးတော့သင်ပေးတာမျိုးလို့နောက်တော့ဒီ content writer တွေပါတယ်လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့အဲဒီလုပ်တွေကကျွန်တော်မြန်မာနိုင်ငံကနေခေါ်တာများလာဖြစ်တဲ့အတွက်တကယ်ကိုနေလုပ်ဖြစ်နေတော့မှဝင်ငွေကတော်တော်လေးဝင်နေပါဆိုတော့တကယ်ကိုနေတဲ့ကြောင်းလဲတက်ချင်တဲ့ပတ်ထိုင်ကျော်လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ time ကို recommend မပေးပါဘူးဆိုတော့ကျွန်တော်ရီပူကချုပ်ပြီးပြောရမယ်ဆိုလို့ရှိရင်တော့ time မှာ university တက်ရတာကကောင်းတဲ့နေရာတွေလည်းရှိသလိုမကောင်းတဲ့နေရာတွေလည်းရှိပါတယ်ဒါပေမဲ့မကောင်းတဲ့အချက်ထက်စာလို့ရှိရင်ကောင်းတဲ့အချက်တွေကတော့ပို့ပြီးတော့သိတာပါလေထိုင်းကကြောင်းတွေမှာ quality ရှိတယ်ပြီးတော့ budget နေထားရတယ်တင်လျော်တယ် student life တွေအပြည့်အဝရတာမို့လို့ကျွန်တော်ကတော့ထိုင်းမှာတက်ဖို့တော့ recommend ပေးပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ကထိုင်းနိုင်ငံမှာကြောင်းတက်ရတာကတကယ်ရောကောင်းရလားဆိုတဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးတော့ပြတာဖြစ်တယ်နောက်တစ်နောက်ထပ်လည်းဒီလိုအကျိုးရှိတဲ့ video တွေထပ်လာအောင်မှာဖြစ်လို့ select အောက်ကြည့်ကြပါဦးအားလုံးပဲ see you in the next video